မစင် makeup တီးနေနားအိုက်ထဲမှာကြောကြောလေးကျမတို့နေမောင်နှမနေရောက်တော့မရိုက်ခင်တော့မလဲရကျမမောင်နှမနေရောက်ကြလေတကယ်ကိုဂျုံဂျုံကြာတယ်ပြော်လေးမရိုက်ခင်တော့ဆိုရင် skin care တွေအကြီးကျယ်လုပ်ခိုင်းတာပေါ့ဆိုနင်တို့လုံးဝ makeup လိမ့်ခွင့်မရှိတော့မျက်နှာ skin care အောင်လုပ်ရတယ်ပြော်ထက်ဆို body changes ပြအောင်လို့ပိန်သွားအောင်လုပ်ရတယ်အမကြီးမိရရန်နေရုပ်ကံပြီးဝါဖြုံးနေလို့မရဘူးနော်ဘေးတမီပါလို့လုပ်လေလည်းမေးတိတာပါလေချက်တော့တကယ်ကြီးပါအိမ်မော်လုပ်နေရဗျာအိမ်မော်လုပ်နေရဟောဗါလေမျက်စင်းလုံးလို့မရဘူးနင်တို့ကိုယ်တိုင်းမျက်ရည်မကြမ်းချင်းကရိုက်ဒီနေ့ရန်ဝမ်းတာတယ်ဟိုတရုံလုံးအပြည့်ပဲဆိုတော့လေအာလာရောက်ပေးကြရတဲ့တယောက်ချင်းစီတိုင်းကျေးဇူးများကြီးတင်ပါတယ်ရှင်အလီလေးကနှာခမ်းကလေးမိတ်ကတ်တွေလိမ့်တာမကြိုက်ဘူးတဲ့ကျမကလည်းအရင်ထွက်တော့ဟမ်းမပြတ်နေခဲ့ရသေးတယ်လေဒီရက်မှာကျွန်တော်ကတော့အာကာဆိုးနေရနေပေါ့အဲကောင်းဆိုးလေးကောင်းဆိုးလေးပေါ့နော်အဲနေပြီးတော့ပါဝင်လာပါဒါတငယ်ချင်းပါလားအမင်းစားသွားမယ်နော်တော်ပဲရင်ဟင်းနေအများကြီးချက်ထားတယ်မိချက်ရေမိချက်ဒါကျွန်တော်ကတော့ဒီရက်မှာအလက်ကောင်လေးပေါ့နော်ထထရဲ့မောင်ပေါ့ထထရဲ့မောင်လက်ကောင်အဲ့လိုဟိုချစ်ကကဲအမရဲ့ခံစားချက်ကိုနားမလဲပဲနဲ့အဲ့လိုမျိုးအပြစ်မြင်တတ်တဲ့အကောင်လေးမျိုးပေါ့မေးတမီပါလို့လုပ်လေလည်းမေးတိတာပါလေချစ်တော့တကယ်ကြီးပေါ့အိမ်မော်လုပ်နေရဗျာအိမ်မော်လုပ်နေရနားမရအမရရဟိုဟာပြန်ပြစ်တဲ့စင်းပြန်ပြစ်တဲ့စင်းစင်းမောင်လေးနဲ့ဟုတ်တယ်နော်အဲ့အလေးကတော့အမတရပါဘာလို့လဲဆိုတော့အဲ့တန်းမှာကအပြစ်မှာကဒါကကျွန်တော်ရဲ့အမလိုခင်တာဆိုတော့အဲ့တန်းမှာကျတော့နည်းနည်းပြောရတာကျွန်တော်ကြောင့်တောင်းပန်ကြတာပေါ့သူကလည်းတကူဖြစ်သွားလို့ရင်မောင်စောင်းရောမောင်စောင်းကိုလည်းအားရမနေပါဘူးရိုက်မိအဲ့တော့မတရားအားရမနေပါဘူးသူ့ကိုရိုက်မိသူကလည်းကိုယ်ပြောတုတ်အမနာဆိုအစမဆိုအမနာကြောင့်ဒီမှာပြန်တောင်းပန်ကြပြောသူ့ကိုရိုက်ရမယ့်အခန်းကိုကိုယ်ပျော်နေတာထမိန်ဆွဲပြီးတော့ထမိန်မှပြီးပြေးသွားမယ်ခန်းပါတော့လေမောင်လေးအိတ်ခံပြီးတော့ရိုက်ကြမှာလေငါနေ့ကိုရိုက်ရိုက်ချင်နေပြီတော်တော်ကြီးကွာတော့သူနေဥပ္ပယ်ရိုက်ကွာပြည့်တော့ရိုက်သွားတာဒီကဒီကားထဲမှာကျွန်တော်အဓိကလုပ်ရမင်းစင်းပေါ့မင်းစင်းတူချာမင်းသားကံပေါ့အမတိုင်ကြမိသားစု၄ယောက်ပြဿနာဖြစ်ပြီးအမကဒီအိမ်မော်လုလာတော့တီးပြီးတော့မောင်လေးကသူ့တငယ်ချင်းအိမ်မှာအိမ်မော်လုလာတော့ရှက်ပြီးတော့အမကိုအပြစ်တင်ပြီးတော့ပြောရစင်းပေါ့အဲ့စင်းဆိုလို့ရှိရင်အမဆိုအဲနေကင်းတဲ့အဲ့စင်းတည့်ထားညနေတညနေလုံးအဲ့စင်းတစ်ခုပဲရိုက်ရိုက်တယ်ဆိုတော့အဓိကကျွန်တော်တို့ကဟိုတရုပ်ဆောင်တော်မျိုးပုံနဲ့ကိုဆက်ကကြာသူကခံစားချက်တွေနဲ့လုတ်ခိုင်းနေချင်တယ်ကင်မရာရှိမှသူတရုံမဆောင်ခိုင်းအဓိကခံစားချက်တင်တဲ့လုတ်ခိုင်းသိချင်တာဆိုတော့နေကင်းတဲ့ကတော့မုကိုကြိုးပြီးတော့တယောက်နဲ့မှလည်းစကားမပြောခိုင်းဘူးတယောက်ကိုတယောက်အဲ့လိုမျိုးဟိုတမှုစီပေးတာတမှုစီပေးထားပါဘောနော်လုံးဝစကားမပြောစကားပြောလို့ရှိရင်သူကစူတော့မုပြတ်သွားမှာဆိုလို့ဆိုပြီးတော့ဟိုအဲ့အချိန်မှာတကယ်တကယ်ထမေးစားခံစင်ရိုက်တဲ့အချိန်မှာလည်းတကယ်မူရကြရပါတော့သူနဲ့ကိုနဲ့ကကြောက်တယ်ပေါင်းလာတာကြာပေါင်းလာကြာပြီမျိုးနဲ့ကတန်းနဲ့ပေါင်းလာကြတော့သူ့ရဲ့မိသားစု family case တွေလည်းကိုသိတယ်လို့ကိုယ့်ရဲ့မိသားစု family case တွေလည်းသူသိတော့တယောက်ရှိတယောက်အဲ့လိုနေဘာလို့မဖြစ်နိုင်ရမှာလဲနင်းနဲ့ငါနဲ့ကအမြင်နဲ့ဥဆောင်ခဲ့တာကိုကလည်းရှေ့ကသူ့ကိုခေါ်တယ်ပြောတယ်ကို့လည်းကြာတယ်သူကရှေ့ကနေပြောတယ်ခေါ်တယ်နဲ့မှာကို့မိသားစုကြောင့်သူ့မိသားစုကြောင့်နေသိရခါကြောင့်မြေအတူမလို့ပေါက်ပေါက်ပေါက်မြေငိုကြတော့တာပဲကြီးကျယ်အဲ့ဒီဆင်းရိုက်တဲ့အချိန်မှာလုံးဝတကယ်ရိုက်ပြီးတော့လည်းပြင်ပန်းတယ်เนาะအမေဆိုညရဲ့အစ်စ်တင်ကတောက်ဆောက်ကိုတည်ပြီးတော့ငိုထားရတာဆိုတော့လေဟိုနှစ်ယောက်လုံးတော့ challenge ဖြစ်တာပေါ့เนาะကျွန်တော်သူလည်းအရှိမတရုတ်ဆောင်အနေနဲ့ရိုက်ဘူးရဲ့ဒါပေမဲ့အဲ့လိုငိုရတဲ့ drummer scene တွေကိုဟိုမပါဘူးဆိုတော့တကယ်ကလုံးဝမဲ့ဆိုတော့ဒီမှာလဲအငိုမတန်ဘူးပေါ့เนาะအဲ့လိုကြောက်တင်တယ်ရိုက်တော့လေလုံးဝမျက်ရည်ကမရက်တော့ဘူးအဲ့လိုတိုင်ပီရတီကိုမထင်တာကိုကိုဆက်အရန်တော်ပါတယ်လို့ခေါ်ပါဘူးဒီမှာတမီးကိုရိုက်နေရကြောင့်အမေမဆုံးပါပဲအယုတ်ကနေပြင်ပမမပြန်လာရတမီးကိုအမေအပြစ်တင်နေရလားအမေနာပြန်လာအမအခုတော့မိတ်ကမပါဟိုအခုကလည်းတခါမပေါင်းနော်ကိုစက်ကလည်းစားရိုက်ထဲကကျွန်တော်တို့ပြောရင်လုံးဝဒါအနှပကမဟုတ်ဘူးပေါ့နော် family drama အောင်မှ तू တို့သွားတင်တဲ့ပုံစံမျိုး तू ပြောရဲစစချင်းမှာဘာလဲဆိုတော့အရေးခက်ခ video ကားတိတ်ပုံစံမျိုးလိုချင်တယ်အဲလိုချင်ပြီးတော့မှအိတ်ကားတဲ့ထဲမှာဆိုလို့ရှိရင်ကျွန်တော် reference အနေနဲ့အိတ်ကားပြန်ကြည့်ရအောင်ကြည့်ရဲ့ချိန်မှာလည်းတို့ကလုံးဝမိတ်ကမလိမ့်ထားရဲ့ကားရဲ့အများကြီးပဲ video ကားရဲ့ထဲမှာလေအဲ့တော့တကယ်တကယ်ရိုက်တဲ့အချိန်မှာလည်းသူကလုံးဝမိတ်ကမလေးလာနင်တို့ skin care ထားကြ skin care ထားကြနော်အဲ့လိုမှ skin အဲ့ကဲမှသူမပါကောင်းနေတဲ့ skin ကသူကတစိမိတ်ကပ်တည်းကျွန်တော်အဲ့ကဲမှကြောကြောလေးကျွန်မတို့နေမောင်နှမနေရောက်ကြတော့မရိုက်ခင်ကမလေးရကျွန်မမောင်နှမနေရောက်ကြတယ်တကယ်ကိုဂျုံဂျုံကြာတယ်ပြော်လေးမရိုက်ခင်တော့ဆိုရင် skin care တွေအကြီးကျယ်လုပ်ခိုင်းတာပေါ့ဆိုနင်တို့လုံးဝမိတ်ကပ်လိမ့်ခွင့်မရှိတော့မျက်နှာ skin care အောင်လုပ်ရတယ်ပြော်ထက်ဆို body changes ပြအောင်လို့ပိန်သွားအောင်လုပ်ရတယ်အမကြီးမိရရန်နေရုပ်ကံပြီးဝါဖြုံးနေလို့မရဘူးနော်ဆိုတော့အဲ့တော့အကုန်ပေါ့နော် changes လုပ်ခဲ့ရပါတယ်ဟုတ်ဟုတ်အတူတူတူကြက်ဝင်ရှိရောကျွန်တော်တော့နည်းနည်းပဲလင်းဝင်ရဟုတ်တယ်ကိုစားဟုတ်ပါဟုတ်ပါချန်လေးကအဲ့ဟိုနောက်တက်ကောင်းပါလေးတယောက်ဖက်ခေါ်လာတယ်တဲ့သူတို့ကအတော
စရည်ပါကိုရဲ့ဘာပဲဖြစ်ဖြစ်လေငွေနဲ့ရှင်းလိုက်ရုံးပဲမောင်နှမတွေအရန်ပြောဖို့ကောင်းပါတယ်ထက်တို့အလုံးလောက်ရတာလေဘယ်လိုပြောမလဲဟိုရှူတင်မှဆိုပျော်နေကြတာနော်ပျော်နေကြဒါပေမဲ့တကယ်တကယ်မင်းစင်းရောက်ဘူးသူတယောက်လည်းစကားမပြောနိုင်ကြတော့ပြောနေတယောက်တယောက်စကားမပြောနိုင်ဘူး pressure တွေမြန်နေတော့ဘာမျက်ရည်မှာငါတို့ပေးမတုံဘူးဘာမျက်ရည်မျက်ရည်အတူပေးမတုံဘူးအော်ဗါလေမျက်စင်းလို့တော့မရဘူးဒီတို့ကိုယ်တိုင်းမျက်ရည်မကြမ်းချင်းငါရိုက်မယ်ပြီးတော့ဒီကားကိုအိုက်ကက်ကိုငါမကြိုက်မချင်းရိုက်မယ်ဆွဲခါကျော်ဟာသွားပြီထက်ကျော်ထက်တို့ကျော်အိုက်တဲ့အိုင်မာလဲကြောက်တယ်လေပြီးတော့တကယ်ရောကြပါမလားလို့ယုံလဲမယုံသူလဲမျက်ရည်မကြတတ်ဘူးထက်လဲမျက်ရည်မကြတတ်ဘူးဒါပေမဲ့ငိုလိုက်ကြတာဆိုတာနော်ငိုလိုက်ကြတာဆိုတာအမှတ်တရတွေပြီးတော့ဟိုမောင်နှမတွေလိုပါပဲအားလုံးပါလေတို့ပြတော့ဗောတီမိုအဲ့ဒီကိုကိုရေးဆိုရှင်တတိယအမေကိုကျေးဇူးအများကြီးတင်ပါတယ်ဝါရဲ့တရုတ်ဆောင်အကယ်ဒမီတရုတ်ဆောင်ဆိုပေမဲ့ဆရာတို့မောင်နှမတွေကိုလေဟိုတမိလေးလုံးတမိလေးလုံးဘာမှမဖြစ်ဘူးနော်တမိလေးလုံးပြီးတော့တမိလေးဒါလေးကဒီလိုလေးအသားရေဒါလေးကဒီလိုလေးနဲ့တကယ်အမေတယောက်လို့အဲဆုံးမာတယ်ပြောပြတယ်ပြီးရင်ပြန်လုံးရမယ်ဆိုလဲအမေကလေလုံးလုံးပြီးချက်မှမငင်းဘူးသူကမပါပဲနဲ့ဟိုတတိကမပါပဲနဲ့ကျွန်တော်တို့ကတည်းကရိုက်တဲ့အချိန်မှာလေတတိယဒီဘက်ဘေးကနေပြီးအပြည့်လုပ်ပေးဘေးကနေအပြည့်လုပ်ပေးကင်မရာကသူ့ကိုမတည်ထားဘူးဆိုမှလည်းသူကိုယ်တိုင်ဒီဘက်ကပြောပြီးတော့ညည်းညည်းပြောပေးရဟိုတော့ဆိုဒီဘက်ကတတိယလည်းအပြည့်လုပ်ပေးရခါကျတော့ကျွန်တော်တို့လေပို့ပြီးတော့ item ပို့တတ်တာပါတော့အဲ့အချိန်မှာဟိုဟောဒါတဘာနဲ့ဝါကလည်းအဲ့အချိန်မှာတကယ်ကြီးကိုစကားပြောတော့တတိယရဲ့ဟိုတင်ပြပေးမှုတွေရောအများကြီးပေါ့နော်ကျွန်တော်တို့တော်တော်လေးကူညီပေးပါတယ်ဒီကနေတော့တတိယလည်းကျေးဇူးတင်ပါတယ်တတိယဒီတော်ဝင်နေဦးမိမပေးချင်တော့ဘူးစိတ်ပီစီးပြတော့ပလင်းနေချိတ်ငိုလိုက်ယိုလိုက်နေပဲအကြီးကျယ်ဖြစ်ရတယ်အလောက်ကြည့်အလောက်ကမကတ်ခဲဘူးအရှိန်အပြည့်မှာတစ်ခါဖြေခဲ့ပြီးသွားပါပြီတချင်းလေးကလေဒီတချင်းလေးကပထမတော့ထက်ရဲ့အမေရဲ့ထက်ရဲ့ညီမလေးရဲ့အတွက်ဆိုပြီးတော့ဆရာကတေးဆရာကိုသွေးနေနေအတူတူအာဘယ်လိုပြောမလဲကိုယ့်ရဲ့ခံစားချက်ကိုရှင်းဖွင့်ပြီးရေးခိုင်းရေးဆက်ခိုင်းရရနေပြောမှကိုမိသားစုအတွက်ကလည်းတနိုင်ကလုံးရဲ့ဟိုဟိုအတွက်ခွန်အားဖြစ်တဲ့တချင်းလေးဖြစ်သွားတာပေါ့နောက်ပြီးတော့ခုနှစ်သားသမီးရဲ့အကျက်တဲတွေအခက်ခဲတွေစိတ်ဆင်းရဲမှုတွေကိုဒီတချင်းလေးရနေပြီးတော့မှအာယူအာပြူရတဲ့တချင်းဖြစ်လို့လားတော့မသိဘူးတာမန်အလုပ်လုပ်ရတာတက်ဒီ project ကိုအလုပ်လုပ်ရတာအရန်ဟိုမှာထစ်ထစ်ငေါငေါနဲ့တချင်းတိုင်းမဲ့ကြမ်းတမ်းလာတဲ့ဘဝရဲ့ပင်လယ်ဆိုတာကိုရောက်စီခံစားပြီးမှပဲဒီတချင်း project ပြီးသွားတာပေါ့သူလည်းသူ့နီးသူ့ဟန်နဲ့သူပါဝင်တဲ့သူတယောက်ချင်းစီတာအမျိုးမျိုးမျိုးစုံကြက်တဲခက်ခဲသွားတယ်နောက်ဆုံးထက်တို့အားလုံးကြက်တဲခက်ခဲတွေဖြစ်နေလို့ပါဝင်ကူညီပေးကြတဲ့ထက်တို့အမားလို့ချစ်ရတဲ့မိုက်ကေခိုင်းတို့နော်ဖေဖေတို့ဖေဖေဆိုမိုက်ကေအမျိုးသားပေါ့နော်ခုခေါ်တယ်လို့ပေါ့ဆောဖေဖေတို့ပါဒုက္ခတွေပါရောက်တဲ့အထိကိုလည်းကလည်းလည်းဝါတာလည်းကူနဲ့ပြီးွားမျိုးမရှိဘူးဒီရိုက်ပြီးရဲ့အချိန်ကနေပြီးတော့အခုကျွန်တော်ဒီအချင်းစီးတာပေါ့နော်ရိုက်ခွေမရိုက်ခင်ကစီစဉ်နေပါတော့ဒီပွဲစီစဉ်နေအထီလိုမှာအဲ့လိုမျိုးအဲ့လိုပွဲတွေဆိုထက်ဆိုခုနကဆိုတေချာသွားကြတော့ရတယ်တေချာတိုင်တယ်ရတယ်အဲ့လိုပေါ့ဟုတ်ဟုတ်ကြတော့အကောင်းဆုံးစူးစမ်းထားပါတယ်ပြီးတော့အဓိကတော့ထက်ရဲ့ရည်ရွယ်ချက်ကတော့အောင်မြင်ပါစေမအောင်မြင်ပါစေအောင်မြင်တော့အကောင်းဆုံးပေါ့အောင်မြင်ပါစေမအောင်မြင်ပါစေနဲ့ဆိုတာထက်ဟိုကိုချစ်တဲ့အနုပညာတရုပ်ဆောင်မှုကိုကိုကချပြခြင်းနဲ့နောက်ပြီးတော့ဒီတချင်းလေးကနေပြီးတော့မှဒီ shop fin လေးကနေပြီးတော့မှအာမိသားစုရဲ့တာဝန်ကိုထမ်းဆောင်နေကြတဲ့အကြီးဆုံးတွေရဲ့ခံစားချက်ဟိုတာဝန်တည်တဲ့မိသားစုဝင်မှရှိနေတဲ့အာမောင်နှမတွေရဲ့ခံစားချက်ကိုအကောင်းဆုံးဟိုပေါ်ပြပေါ်ညုံးပြီးဂုံပြုတ်ခြင်းတဲ့အတွက်ကြောင့်ဒီ project လေးကိုအဲစူးစမ်းရုံကဖြစ်တာပါရှင်ဟုတ်ဘယ်လိုအားပေးခြင်းလဲဆိုရင်တော့အရာရာတိုင်းကလွယ်လွယ်ကူကူနဲ့မရကြပါဘူးဖက်တို့လူလောကမှာဘယ်တော့ပဲလွယ်လွယ်ကူကူနဲ့မရဘူးပဲဖြစ်ဖြစ်သူများတစ်ခုပိုခက်ခဲပြီးပိုချက်တယ်ပြီးတော့မှတခုခုပိုင်ဆိုင်ရတဲ့ဘဝတွေလည်းအများကြီးပါလို့အဲ့လိုမျိုးပိုင်ဆိုင်ရပေမဲ့လည်းစိတ်တက်မကြပါနဲ့စိတ်မညစ်ပါနဲ့ချက်တို့ရတစ်ဖက်ကနေပြန်တွေးမယ်ဆိုရင်ကိုရီးယားပေးဆက်ခွင့်ရတာဟိုလုပ်ပေးခွင့်ရတာနဲ့တင်မယ်ဒါဟာကုသိုလ်ထူးပါလို့နောက်တန်တရာနောက်ဘဝတွေအတွက်အကောင်းဆုံးအခွင့်အရေးနဲ့အကောင်းဆုံး chance ပါလို့အားပေးချင်ပါတယ်ရှင်